အဓိကကျွန်တော်ပညာရေးနဲ့ပတ်သက်ပြီးတော့ကျွန်တော်ကဒီအလုပ်ကိုအရင်ငငယ်ရွယ်နဲ့စပြီးလုပ်ရတယ်ထဲမှာပါတယ်ဗောနော်အဲတော့ကျွန်တော်အသက် စကားသိမ့်မပြောဘဲနဲ့သူများပြောတာကိုနားထောင်ရတဲ့အနေထားအနေစပါဘောနော်အဲ့မှာမကန်ကောင်းကျင်တော့ဒီ forever group ကကျွန်တော်ကိုဒီတကယ်အာ ဒါအလုပ်လုပ်ရင်းနဲ့အသင်ခွင့်ရဖြစ်ပါတယ်ဒါကြောင့်လဲကျွန်တော်ကျေးဇူးရှင်ဖြစ်တဲ့ဒီ forever group ကိုအခုအသက်ဆက်ရှင်နေတဲ့နေရာနေအခုချိန်ကျွန်တော်မထွက်သေးပါဘူးဘယ်လောက်လက်ကပေးပြီးတခြားလူတွေလာခေါ်လဲမထွက်ပါဘူးဘာလို့ဆိုတော့ကျွန်တော်ကျေးဇူးရှင်မှုလို့ဟုတ်ကျွန်တော်နားနေတဲ့ချိန်မှာတော့သူများနောက်လိုက်ပဲလုပ်ပါတယ်ဘာလို့ဆိုတော့ကျွန်တော်တို့ကအများကြီးတင်ယူရမယ့်အနေထားတွေအများက
that Pinya, Piware, Kota, the gay professional, Chede, Nia Bonson, Nebe Bonsonga, Dilumu Okori, Amari, Chano, Chinka Bare, Dilu Ai, Adalu, Durushiani, Lila Pide, CY Pinya Dolaga, Hara, the Kuku, not the Dilumu decision making, Mablumu, Lodwara, Labo, Moody Biro, Mia, Chano, Ladre Kore, Gori, Amai, Leshibare, Dilumu Kukurane, Nenge, Pawi, Miro. Business partner, you know, when you are below dilation, but Tony Legon, Dire Mama, Goose, so in, you know, business partner, you know, when a Gala Lirkuma, the IT Nepat the Biro, John Lirkushivare, Myanmar scale technology, so you know, IT Nepat the Biro, the gay, oh, Myanmar Nanganga, a young old Lobiomne, two June, no, IT Pina, Yanapa, two June, John Najang Rio, Mito Quinyare, Queen Yirkupia, right. Dimale, the Gago, through Jana Janduria, Yango, Swanny Biabio, Nanga, Bien, Dilumovono, the Gabalo Maba, Amat Miazo, 1, 2, 3, when Nangere T, Gong Yare, Jang Kuma, Gu, Jangwe, Mandalima, Premiso, Jang Liuva, Talong Georgian Edward, the interview Lipia in Tabare, Digaro, Kura Onane, General NCC Bono, and a Wadden Boriano Daro, Yukiani, Yuki Twasiamlovia. ကျွန်တော်တို့ဒီမြန်မာနိုင်ငံကျွန်တော်တို့ရဲ့ MSC ကျောင်းပါပဲဒီ ထူးချွန်လဲပေါ်မူတည်ပြီးတော့BSC ဘွဲ့ရီဟိုပါသူကအဒဗန်စဒီပလိုမာပြီးတာနဲ့ဝင်ပြီးတော့ဂျွိုင်းလို့ရပြောချင်တာ ตั๋วပြီးတော့ID ပညာရက်ကိုလေ့လာပြီးတော့သွားအလုပ်လုပ်ချင်တဲ့သူတွေကိုကျွန်တော်တို့တခါတည်းပါအလုပ်ကန်ခွင်လမ်းမှာတခါတည်းချိန်ပေးပြီးတော့လုပ်ပေးတဲ့ဒီတစ်ခုပေါ့နော်အဲ့တော့ID ဘက်ကိုကျွန်တော်တို့မြန်မာနိုင်ငံနဲ့အနေထားမှာကျွန်တော်တို့ကအကဘာမှာဆိုရင်လည်းကျွန်တော်တို့သွားပြီးတော့အမှတ်အများဆုံးထဲမှာ1 2 3ဝင်တာဖြစ်တဲ့အတွက်ဒီအကြောင်းကိုသိစိတ်ဝင်စားအောင်ဆိုရင်ဘယ်လို့မှသူအဲ့
ไอ้สิ่งเนี่ยการกองมีดอกปัญญาเป็นไงอ่ะเนาะอันนี้มีตัวละจันโอ้โหงาบ่ายพี่เมียใหญ่พี่เมียมาหอบไปลูกไอ้พี่เนาะสมัยใหญ่ไม่ใหญ่ใหญ่เฉยนี่มาจันโอ้มีแบบเนี้ยนามังเงียดามีตัวละจันโอ้มีมาลมเล่าเนาะเวลาเราช่วยไหมอันนี้มีสิ่งเนี่ยจันโอ้ตัวพี่ดูเลยการกองมีดอกกุลมิโยเสียกองนี่ฮะล่ะกุนาบิโยเต็มไปไหมที่ตะกุดูเร่ฮะล่ะเต็มไปไหมกุนาเด็กเอวทุจริตข่อยนั่นนี่ยาเสียพี่ป่าเลยฮะ จันโอ้ก็สาเจ็บยันน่ะแท้สาเจ็บอะไรตุ้มยาเสียอะไรเจ็บด่าแท้จันโอ้ก็อะไรน่าเลี้ยงพัดเลยมิวซาบจันโอ้สามยันน่ะตุ้มยันน่ะเราโก้เช่นจันโอ้พับอยู่จันโอ้อะไรเปลี่ยนไปไหนเนี่ยแต่เมื่อไอ้เดียอีดีมีลามาเปลี่ยนเนี่ยจันโอ้เพียงเนาตุ้มยันน่ะหาอีนเปลี่ยนไปไหมจันโอ้ก้อนนี่มาจันโอ้เปลี่ยนสีมาจันโอ้อะไรมั้ยจันโอ้ลาบีโอ้โหเท่งกูได้จันโอ้ไม่ใจแล้วจันโอ้เส้นบ่มาสกัดเปลี่ยนหายเลยอะไรมั้ยจ
ကျွန်တော်ကပြောလဲကျွန်တော်ချက်ချင်းကောင်းနေရပြီအလွတ်ပြောပြမယ်စင်ပေါ်မှာလုံးဝအမူအရာတေချာစနစ်တကျလေးတန်တွေရစာ ဒီဘက်တီဗီမှာအလုပ်လုပ်ရတဲ့ပုံစံအကြောင်းအဲ့ဒါဒီစင်ပေါ်မှာစကားပြောရုံနဲ့ပြောလို့မရပဲနဲ့ကင်မရာကဘယ်လိုရိုက်ထားရလဲ လွယ်ကူတယ်လို့ပြောရမှာပေါ့နော်။ဘာလို့ဆိုတော့ဒီတီဗီမှာကျတော့ကိုကိုယ်တိုင်ပရိုဂျူဆာလို့ကိုကိုယ်တိုင်ဒါရိုက်တာလို့ကိုကိုယ်တိုင်အက်ဒီတင်းလို့ကိုကိုယ်တိုင်အဲ့လိုမျိုးစကရစ်ကိုရေးပြီးတော့ပရိုဂရမ်တစ်ခုတိစောက်ရတာကျတော့ဟိုဒီလိုမျိုးရန်တမ်းပြီးလုပ်လို့မရအောင်စီးကနေပေါင်းနဲ့ပညာတွေသင်ပြီးမှလုပ်ရတာဖြစ်တဲ့အတွက်အဲ့ဒါကြောင့် ပရိုဂရက်ရှင်ဒရိုက်တာဒီလုပ်တွေအကုန်လုံးကျွန်တော်ပို့ပြီးတော့စိတ်ဝင်စားဖြစ်တဲ့အတွက်တီဗီမှာအလုပ်လုပ်ကြတာဖြစ်ပါတယ်။တကယ်လို့ပရီဇန်တာပဲစိတ်ဝင်စားတယ်ဆိုရင်ကျွန်တော်ဒီတီဗီမှာပဲလုပ်မလဲ။အပြင်မှာပဲဟိုMCလုပ်တော့မှာ။လူငယ်တွေကိုကျွန်တော်ပြောချင်တာကတော့ဗာလဲဆိုတော့သူသွားချင်တာတချို့ကကျတော့အရန်စီးနဲ့ပေါင်းနဲ့သွားတဲ့လမ်းကြောင်းအတော်မိုးပန်းကြောင်းတစ်ခုရှိရယ်
creative the map people would draw Gunabure Sigan ye, Luke Gunabure, Lulamu, Naku Bambu, or to balance piano, or Diniaro, Cinebound and Nidine, Diniaro, Lulla Nidine, Diniaro, modifying Lodine, Almutisha, Senator Babio, to ye, Atamu and John, Nisha Bombu, to up balance of Nine Duama, a Pivine Ludo Pelamo, hello, Georgiana, Aloa. ပြည့်ဒီမတ်မှတ်ထားပဲနဲ့အချိန်နေကြည့်ပြီးတော့အဲ့ဒီ ကျွန်တော်ရဲ့ဆရာအောင်စောမြင့်ကနေဟလာဟောပြောမယ့်အစီအစဉ်လေးရှိတယ်အဲပြီးတော့ကျွန်တော်ပြီးခဲ့တဲ့ဩဂတ်လကဆိုရင်တကယ်ကျွန်တော်စကောလာရှစ်ပေးရနော်စကောလာရှစ်ပေးရဆက်ချောက်ရောက်တော့ပေးခဲ့ပူပါတယ်အဲသူတော်ရင်တော်တယ်လို့ကျွန်တော်အသိအမှတ်ပြုပေးအစီအစဉ်လေးလည်းရှိပါတယ်လို့နော်ပြီးတော့လက်တွေ့လုပ်ငန်းခွင်ထဲကိုဝင်ရောက်လောက်ကင်တိုင်းအောင်လဲကျွန်တော်ကိုယ်တိုင်ဒီလောက်ကင်ခွင်
ဒီကဘာကြီးပြောဖြစ်နေရဖြစ်တဲ့အတွက်အခက်အခဲတခုအနေနဲ့လာရောက်မတက်နိုင်တာဖြစ်တဲ့အတွက်မန္တလေးအကြောင်းွယ်ကိုဖွင့်လိုက်ရခြင်းဖြစ်ပါတယ်။တင်းနိုင်ခြင်းနဲ့ပတ်သက်ပြီးတော့ID ဘက်ကတော့ဒီ50နဲ့9သိန်းပေါ့နော်50နဲ့9သိန်းဆိုတော့ကျွန်တော်အရေးကြပေးသေးတယ်ဟုတ်လား။အဲဘာပြောတလောက်တသိန်းွယ်လောက်နဲ့အရေးကြအဲ့လိုပေးပြီးတော့တက်လို့လည်းရတယ်ပေါ့နော်။နောက်တစ်ခုက
Hari ni, kau yang buat ni, nasi siapa ni malah ada soalnya. Sangat ada cashback lebih banyak, no?